မင်္ဂလာပါဒီတစ်ခါမှာတော့ကျွန်တော်Google account တစ်ခုကြီးမြေ account တစ်ခုကိုဘယ်လိုပြုလုပ်ရမလဲဆိုတာဝေမျှပေးချင်ပါတယ်အဲ့တော့ကြီးမြေ account ပြုလုပ်တဲ့ပုံစံတော့အမျိုးမျိုးရှိရပါတော့နော်ဒီနေရာမှာတော့ကျွန်တော် ยาบีสวยจังเราดีน่ามาชีเอบราวเซอร์ลิตคู่ขึ้นมาเนาะปีนี้เราจังเราเอนเตอร์ลิเนอร์เซิร์ชชาไล่ไปมั้ยถ้าส่วนตะเลมิวกูเกิลเพจลิปอลาเลยมั้ยเนาะอะส่วนเนาะจังเราญาเพอปอดออกมาชีเอไซน์อินบัตตอนลิโอไนไปมาဖြစ်ไปตะเกลิเมียดีไซน์อินบัตตอนลิปอมาล่ะอูส่วนจังเราอะเคาท์ตะคู่คู่โกไซน์อินวินทาไปตามมะลูขึ้นไหนอ่ะบ่เนาะ အဲ့လိုပေါ်ခဲ့မှာဆိုရင်เนาะအဲ့ဒီ sign in ဝင်ထားတဲ့ account ကို sign out ထွက်ပေးရမှာဖြစ်တယ်ပေါ့เนาะအဲ့တော့ကျွန်တော်ကွန်ပျူတာမှာတော့ဘာအကောင့်မှဝင်ထားခြင်းမရှိတာမလို့ sign in ပဲပေါ့မနော်အဲ့တော့ကျွန်တော်ဒီ sign in လေးကိုနှိပ်ပေးလိုက်ပါမယ်ဒါဆိုရင်ဒီကွန်ပျူတာမှာကျွန်တော်ဝင်ခဲ့ဖူးရဲ့ Google account လေးတွေကိုကျွန်တော်တွေ့ရမှာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်အနေနဲ့ပို့ပြီးတော့ရှင်းသွားအောင်ဒီအကောင့်တစ်ခုဖယ်လိုက်မယ်နော် အဲ့တော့ကျွန်တော်အနေနဲ့အီးမေးလ်အကောင့်မရှိသေးဘူးအခုမှစပြုလုပ်ချင်တယ်ဆိုရင်ဒီအောက်နားလေးမှာရှိရယ် create account လေးကိုနှိပ်ပေးရမှာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်သူ့တစ်ချက်နှိပ်လိုက်ပါမယ်နောက်ပြီးတော့ကျွန်တော်အနေနဲ့ personal 3ချင်တာမလို့4 myself ကိုနှိပ်ပေးလိုက်မယ်နော် connected ပြနေပါတယ်ဒါကိုကျွန်တော်တစ်ချက်နှိပ်ပြီးတော့ disconnecting လုပ်လိုက်မယ်နော်ပြီးပြီဆိုတော့ဒီနားမှာရှိတဲ့ကျွန်တော် website လေးကိုပြန်ပြီးတော့မှ reload လုပ်လိုက်ပါမယ်ဒါဆိုရင်အခုလိုမျိုး create your google account ဆိုတဲ့ form လေးတွေကိုတွေ့ရမှာဖြစ်တယ်ပေါ့နော်ဒီနေရာမှာကျွန်တော် google account လေးတွေကိုပြုလုပ်တော့မယ်ဆိုရင်ကျွန်တော်ရဲ့အခြေခံအချက်လက်တချို့ရိုက်ထည့်ပေးရမှာဖြစ်တယ်ပေါ့နော်ဥပမာနာမည်အသက်အဲကျမ်းမစသဖြင့်ပေါ့နော် အဲ့တော့ပထမဆုံးတစ်ခုကဖတ်စ်နိမ်းနဲ့လတ်စ်နိမ်းပါနော်အဲ့တော့ကျွန်တော့်ရဲ့ဖတ်စ်နိမ်းကမောင်ဆိုပါတော့နော်လတ်စ်နိမ်းကအေးဟုတ်ပြီနော်ဒီနေရာမှာတကယ်လို့များနာမည်နှလုံးသုံးလုံးရှိတယ်ဆိုရင်ဒီရှေ့မှာကျွန်တော်နှလုံးအနောက်မှာတစ်လုံးရိုက်ထည့်လို့ရတာပေါ့နော်အမွေနာမည်လေးလုံးရှိတယ်ဆိုရင်ဒီရှေ့မှာနှလုံးနဲ့အနောက်မှာနှလုံးရိုက်ထည့်လို့ရပါဘူးနော်နောက်တစ်ခုအနေနဲ့ကတ
dia pide kama. Lulu lip sama betul apa pobiro ma lulu ni mami apa no. Nampu ka user neng kat aku si dah bida. Tumya ha si dah bida soina channel. Eh tumya ha time lay biro pilu mia apa no. Upamani ni channel mau e dot lay kalu pijau no. Dah mau dia kau ni channel game sobo tu tung channel soin mau e game lu nama pilai me. Hobi no. Di pet channel channel user neng lu kawari. นอกจากเราโดเมนเนมเพียร์แล้วเนาะไอ้เราจำเราเท่าที่ดีทามาดูว่ายูสเซอร์เนมเลยที่พิลูกเดียกมาแคปเตอร์เลดเดอร์เลยมาต้องยาวูพิลูกสปีบาร์เลยมาชายาวูพิลูกแต่ละมิวเอ็กซิมบาร์เลยมาต้องยาวเนาะเอ็กซิมบาร์เลยโอ้จำเรายูสเซอร์เนมเนี่ยโดเมนเนมเนี่ยเซปเรย์ลูกพิลูกเนี่ยมาเว้ต้องทายามาเพียร์แล้วเนาะไอ้เราดีทามาเราจำเราพาสเวิร์ดเลยอยากจะจีเอาเนาะไอ้เราพาสเวิร์ดมาลูกเข้ามาที่เอาก็สาจังเลยจำเราจะเช็คพาจีเอาเนาะ Use eight or more character with a mix of letter, number, and symbol. Awi no, jadi password liu laut dia kama salong liye, number liye, ekia ye kenan ye, biro ta chatting itari, yo tui biro ma, show tui de password mula laut piya me, no. Solusinya ga, kuya password liga, kekaya me, biro ku tu mami luya me, no. Balu lesu no, jadi password liu.
ဟက်ကာရန်နီကာကွဲဖို့အတွက်ဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ပတ်ဝတ်လေးကိုစတင်ပြလို့ဖို့အတွက်ဒီညမှာကာစာလေးကိုချလိုက်မယ်နော်ပြီးပြီဆိုရင်တော့ကျွန်တော်ပေးချင်တဲ့ပတ်ဝတ်လေးကိုရိုက်ထည့်ပေးရမယ်တဲ့နော်တတိထားမှာကကျွန်တော်ပတ်ဝတ်ကခက်ခဲပြီးတော့ကိုယ့်အတွက်မမီလွယ်ရမှာနော်အဲ့တော့ကျွန်တော ਨੇ ဥပမာပေးပြမယ်နော် ဟုတ်ပြီနော်ကျွန်တော်ပတ်ဝတ်လေးကိုနှစ်ခါရိုက်ထည့်ပေးရမှာဖြစ်တယ်ပေါ့နော်ပြီးတော့ကျွန်တော်ရိုက်ထည့်ထားတဲ့ပတ်ဝတ်လေးကိုမန်လာမလာတိုက်စစ်စစ်စီဖို့အတွက်ဆိုရင်တော့ကျွန်တော်ဒီအောက်နာကရှိုးပတ်ဝတ်လေးကိုနှိပ်ကြည့်လို့ရတာပေါ့နော်အဲ့တော့ကျွန်တော်ပေးထားတဲ့ပတ်ဝတ်က အဲ့တော့ကျွန်တော်နေအဆင်ပြေလားတကယ်လို့မြန်အဆင်မပြေဘူးဆိုရင်တော့အရန်လွယ်လုံးတယ်ဆိုပြီးတော့ဒီနားမှာစာသားအန်ဒီလေးနဲ့တက်လာလိမ့်မယ်နော်အဲ့လိုမျိုးပေါ်လာမှာဆိုရင်ကျွန်တော်တို့ password လေးတွေကိုပြန်ပြောင်းပေးလိုက်ရမှာပေါ့နော်ရပြီဆိုရင်တော့ကျွန်တော် phone number ကိုမြိုက်တဲ့ခင်မှာဒီဖက်ချန်နယ်လေးမှာကျွန်တော်တို့ country code လေးတစ်ချက်ရွေးပေးရမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီများလေးကိုနှိပ်ပြီးတော့မှကျွန်တော်မြန်မာကိုလိုက်ရှာရွေးလိုက်မယ်ဟုတ်ပြီနော်အဲ့ဒီမှာမြန်မာရပြီဆိုရင်တော့ဒီညမှာ phone number လေးကိုမြိုက်တဲ့ပေးလိုက်မယ်နော်ဟုတ်ပြီနော်ပြီး next ကိုနှိပ်လိုက်ပါမယ်ဒါဆိုရင် Google will send text message with a 6-digit verification code ပေါ့နော်ကျွန်တော်တို့ဒီ phone number နဲ့ Google ကကနန်း 6 လုံးပို့လာလိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်အနေနဲ့ဒီအချိန်မှာကိုယ့်ရဲ့ဖုန်းထဲက message box လေးတစ်ချက်ဖွင့်ပြီးတော့ကြည့်လိုက်မယ်နော်ဒါဆိုရင်ဒီပေါ်ဆုံးသားလေးမှာ Google verification code လေးကိုတွေ့ရမှာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီညမှာကာစာလေးကိုချထားပြီးတော့01 4 01 လို့ရိုက်ထည့်လိုက်မယ် verify နှိပ်လိုက်မယ်နော် ပြီးတော့ဒီညမှာနောက်ထပ် information တချို့ရိုက်ထည့်ပေးရမှာဖြစ်ပါတယ်ဥပမာကျွန်တော်ရဲ့မွေနေ့မွေရဲမွေနေ့လေးကိုရိုက်ထည့်ပေးရမယ်နော်ပြီးရင်ဂျန်ဒါကိုရွေးပေးရမယ်ရပြီဆိုရင်တော့ကျွန်တော် next ကိုနှိပ်ပေးရမှာဖြစ်တယ်ပေါ့နော်ပြီးတော့ yes I am in ဆိုရအောင်နှိပ်ပေးလိုက်ရပါပဲဒါဆိုရင် Google privacy and terms ဆိုရဲအဲသူရဲ့ policy တချို့ကျွန်တော်ပို့လာပေးမှာဖြစ်တယ်ပေါ့နော် ဒါလေးကိုကျွန်တော် agree နှိပ်လိုက်ပါမယ်အခုဆိုရင်တော့ကျွန်တော် Google account လေးတခုရလာမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီ account လေးကိုစစ်ဆေးကြည့်ဖို့အတွက် screen ရဲ့ညာဘက်အပေါ်တောက်မှာရှိတယ်တင်ဂီတာလေးကိုကျွန်တော်တစ်ချက်နှိပ်ကြည့်လိုက်မယ်နော်ဒါဆိုရင်နာမည်ကမောင်အီမောင်အီ@gamegmail.com ဆိုတဲ့ account လေးတခုရလာမှာဖြစ်တယ်နော်ကျွန်တော် gmail ကို send ဒါဆိုရင် gmail လေးပွင့်လာမှာဖြစ်တယ်ပေါ့နော်ဟုတ်ကဲ့ပါဒါကတော့ Google account လေးတကူကိုဘယ်လိုပြုလုပ်ရမလဲဆိုတဲ့သင်ခန်းစာလေးပဲဖြစ်ပါတယ်